ကျော်စုမျိုးတွင်ကြောင်းချီပြုတ်အိတ်ကောက်ကေစာယောဂါကာကွယ်စင် HBP ထုံးနံပေးလျင်စီးတဲ့တည်င်းကိုတင်ပြပေးပါမယ်ရှင်။တနင်္သာရတဲ့ဒေတာချင်းကျော်စုမျိုးနယ်မှာမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာရဲမေဦးဤလက်ညော်ကြည့်ကြံမှုဖြင့်အသက်9နှစ်ပြည့်ပြီးအသက်12နှစ်မကျော်သေးသည့်ကျောင်းသူများအားအိတ်ကောက်ကေစာယောဂါကာကွယ်စင် HBP ကိုစစ်သေးပါလာဆက်စည်ရင်းနှီးမှစတင်၍စစ်သေးပါလာ29ရင်းနှီးတည်းမြို့နယ်ပြည်စီအခြေခံပညာကျောင်းများ၌ထုတ်နှံပေးလျက်ရှိပါသည်။တိုက်ခေါက်ကိစ္စယောဂါကာကွယ်စင် HBP ထုတ်နှံခြင်းလုပ်ငန်းတွင်ကျန်းမာရေးဌာနဝန်ထမ်းများကမိဘအုပ်ထိပ်သူများအားကာကွယ်စင်နှင့်ပတ်သက်၍အသိပညာပေးပြောကြားခဲ့ပြီးကျောင်းသူများ၏တပတ်အတွင်းကိုပူချိန်မြင်မာ၍ဖြားနေမှုစီမစီကိုစစ်စစ်မြင်မြန်ကသတ်မှတ်ခြင်းနှင့်ကန့်ညီသူများအားကောက်ွက်စင်းထုံးနယ်ပြည်စီကြောင်းသိရပါတယ်။ထုံးနယ်ရာတွင်မြို့နယ်တွဲစီကျေးရွာအုပ်စုအသီးသီးကအခြေခံပညာကျောင်းများ၌ကျောင်းသူ4,699ဦးအားထုံးနယ်ပြည်မီဖြစ်ပြီးယနေ့ထိထုံးနယ်ပြည်စီသူ2,543ဦးရှိကြောင်းပြည်သူ့ကျန်းမာရေးဦးစီးဌာနမှသိရပါတယ်။ဤသတင်းကိုထင်းမြင့်ကျော်စုကပေးပို့တာဖြစ်ပါတယ်။